ချမ်းသာမြတ်တာဣရိယာပဋ္ဌာပိထိုင်ပြီးတော့တရားတော်ကိုနှလုံးသွင်းဆွေးနွေးနာကြားကြမှာဖြစ်ပါတယ်ဒီကနေ့ညချမ်းဓမ္မသဘင်မှာကျေးဇူးတော်ရှင်မိုးကုတ်ဆရာတော်ဘုရားကြီးဥပနိတရားကိုခံယူပြီးတော့ယောဂီတို့ကိုဒီနေ့ညကျေးဇူးဆက်ဟောကြားအပ်သောတရားတော်ဒီကအဇတတိုက်ပွဲလို့အမည်ပေးထားတဲ့တရားတစ်ပုဒ်ကိုဆွေးနွေးကြမှာဖြစ်ပါတယ်။ဘာတိုက်ပွဲပါလဲ။လောကဓာတ်ပညာရှင်တွေကပြောတယ်ဘဝဆိုတာတိုက်ပွဲပဲလို့မပြောဘူးလား။ဦးဇင်းတို့သင်္ကမံဇေတိဒုစယံအောင်ခဲနိုင်ခဲစစ်မြေထဲဝဲအောင်ပွဲရသည်သူဟုမိ၏တဲ့တိုက်ပွဲတွေအောင်ပွဲတွေအားလုံးထဲမှာမိမိရဲ့အစ္ဆဒစိတ်နှလုံးကိုအောင်နိုင်ခြင်းသည်စက်မှန်သောအောင်နိုင်ခြင်းပဲတဲ့အပြင်မှာတယောက်ကိုတယောက်ကနိုင်တယ်ဟလာတစ်ဖွဲ့ကိုတစ်ဖွဲ့ကနိုင်တယ်တတိုင်းကိုတတိုင်းကနိုင်ကြတယ်ဆိုတာတွေကဒေါသအတ္တမာနတွေနဲ့သူတစ်ပါးကိုလွှမ်းမိုးပြီးမဲ့ကိုယ်စိတ်ကိုကြတော့မနိုင်ဘူးနိုင်ရဲ့လားအဲ့ဒီလိုဆိုရင်တယောက်ကိုတယောက်အနိုင်ယူတဲ့အုပ်စုငယ်သူကိုအုပ်စုကြီးသူကအနိုင်ယူတဲ့ဒါတွေဟာကျွဲနိုင်နွားနိုင်ခွေးနိုင်ဝဲနိုင်လို့ပြောပါတယ်အောင်နိုင်ခြင်းရဲ့အစစ်အမှန်ကကိုယ့်ရဲ့စိတ်ကိုအောင်နိုင်မှသာလျှင်စက်မှန်သောအောင်နိုင်ခြင်းလို့မဆိုရဘူးလားအဲ့ဒါကြောင့်သူတော်ကောင်းတို့စိတ်ကိုမသိဘူးဆိုလို့ရှိရင်ကိုယ့်ဘဝကိုအရှုံးပေးလိုက်ကြရတာပဲစိတ်မနိုင်ရင်ဘဝကိုဘာလို့ပေးစိတ်နိုင်လို့ရင်တော့ဘဝအောင်မြင်တာပဲနော်အဲ့ဒါကြောင့်ယောဂီတို့ဒီနေ့ဦးဇင်းပြောကျင်တာကကဲဆိုကြည့်စိတ်မသိသမျှတို့ဘဝအရှုံးပေးကြရသည်စိတ်ကိုနိုင်မှတို့ဘဝမုတ်ချအောင်မြင်မည်အေးစိတ်မနိုင်ရင်ဘဝကိုအရှုံးပေးသွားစိတ်ကိုနိုင်ရင်တော့ကိုယ်ဘဝမှာအောင်မြင်မယ်ကိုယ်စိတ်ကိုနိုင်ခြင်းဟာအောင်မြင်ခြင်းရဲ့အစစ်မှန်တော့ဘဝတိုက်ပွဲအနိုင်ကျဲဖို့အတိုက်ထဲကအထွက်ခဲ့သည်အရှုံးပေးဖို့လားအနိုင်ယူဖို့လားအေးဒီစိတ်ဓာတ်မျိုးနဲ့တို့တွေမွေးဖွားလာရမှာကိုနော်အခုတော့လေတိုင်းရင်လှုပ်ခွေးတိုးရင်လှဲမခိုင်မြဲတဲ့ဘဝတွေပြားကိုမှောက်တာပဲနော်ဘဝတိုက်ပွဲအနိုင်ကျဲဖို့အတိုက်ထဲကအထွက်ခဲ့ပြီတိမ်ညိုသိမ့်မိုးချိတ်နဲ့သောအစွညာထက်နှပံမှာလေနီချမ်းစင်လမ်းမမြင်လဲအာမန်ကိုတင်းလေဟုံခွင်းလဲရဲ့အမြင့်ပြန်တဲ့လေဆန်းငယ်ဘဝကိုရေစုံမှာဘယ်တော့မှမမျောဘူးရေစုံမှာမျောတဲ့ဘဝဆိုတာစိတ်မနိုင်လို့ပဲဘာမနိုင်လို့လဲတိမ်ညိုသိမ့်မိုးချိတ်နဲ့သောဆိုညာထက်နှပံမှာလေနီချမ်းစင်လမ်းမမြင်လဲအာမန်ကိုတင်းလေဟုံခွင်းလဲရဲ့တိမ်ညိုသိမ့်မိုးချိတ်ဆိုတဲ့ဘဝမှာအခက်ခဲတွေပြဿနာတွေနော်ဒုက္ခတွေလောကရန်တွေဘလောက်ပဲကြုံရင်ကော့ပြီးတော့ဘဝတိုက်ပွဲကိုအနိုင်ကျဲမှာပါဘဝတိုက်ပွဲစိတ်ဓာတ်ခံရမယ်နော်စိတ်မသိရင်ပြောညတ်တာကိုယောဂီရဲ့ဒါကြောင့်မို့အတင်းပြတ်တဲ့လေဆံငယ်အရှုံးပေးဖို့မဟုတ်ဘူးနော်လေတိုက်တိုင်းသာပန်းကျွေပါမို့ဘယ်မှာပန်းမြကြံမီနီလေဒီတိုက်ချလို့ပန်းတွေကျွေကြမယ်ဆိုရင်ကဘာမြေမှာပန်းတွေဆိုတာရှိနိုင်သေးလားအေးလောကဓာတ်တိုက်တိုင်းအခက်ခဲကြုံတိုင်းလက်မြောက်အရှုံးပေးလိုက်မယ်ဆိုရင်ဟောဒီလောကကြီးမှာအောင်မြင်သူဆိုတာရှိအောင်မလားနော်
လေတိုက်တိုင်းသာပန်းကျွေးပါမှုဘယ်မှာပန်းမြကြံမီနီလှိုင်းပုတ်တိုင်းသာကံပြိုပါမှုဘယ်မှာမြေကြီးကြံမီနီလှိုင်းပုတ်တိုင်းကံပြိုရင်ကဘာမြေဆိုတာရှိအောင်မလားရှိပါဘူးဗျာဒီဘက်မှာကံဟာပြိုတော့ဟိုဘက်မှာငွေတောင်းဝန်းထွန်းလို့မဆုံးဒီဘက်မှာကံပြိုသွားရင်ဟိုဘက်မှာတောင်းထောမယ်နော်ယောဂီတို့ဘဝကိုလေနော်လုတ်တလို့မဖြစ်လာရင်ဖြစ်တလို့ကိုလိုလိုက်အောင်မဘယ်တော့မှအရှုံးမပေးဘူးနော်အေးဒီလိုအစင်မပြေရင်ဟိုလိုအစင်ပြေအောင်ကိုစူးစမ်းအောင်ပါဗျာဒီဘက်မှာကံပြိုရင်ဟိုဘက်မှာဘာထွန်းမလဲဒီဘက်မှာကံဟာပြိုတော့ဟိုဘက်မှာငွေတောင်းဝန်းထွန်းလို့မဆုံးအော်လောကရဲ့လို့ပြောကြတဲ့ဒီလူဘုံတချို့မှာဖဖမောတောကနဲ့ကြုံတချို့မှာရွှင်ပြအကနဲ့အခုံဖြစ်ပုံရင်ကွာချစနဲ့မကြီးမြင့်နဒီပမကံလိုပါရွှင်လန်းကပြောသူပြောလို့သူပြောခြင်းကိုငိုရလိမ့်မယ်သူပြောခြင်းသူပြောခြင်းကိုငိုရလိမ့်မယ်ကိုပြောခြင်းသူငိုရလိမ့်မယ်ကွယ်လောကတရားဘဝဆိုတာအနေအမြဲအတေအကြပြုံးမဲ့နော်အမြဲတမ်းလောကဒံမကြုံရဘူးလားနော်လိုင်းပုတ်တိုင်းသာကံပြိုပါမှုဘယ်မှာမြေကြီးကြံမီနီအမောင်တဝဲအလင်းတဝဲသည်တရက်တခါကြုံမြဲသာသည်နေ့တုန်းကအလင်းအခုရှိသေးလားမရှိပါဘူးဗျာကိုအပိုင်အမြဲယူလို့မရဘူးနော်အမောင်အလင်းပြောက်အမောင်ရောက်လာလို့ကောကြောက်စရာမလိုဘူးလေမောင်နေရင်မီးထောမှာဗျာအခုမီးအောင်မှလင်းမနေဘူးလားဒါပဲလေအရှုံးပေးเสียကြောက်ရွံ့เสียမှားသလားနော်ဒီလိုပဲပေါ့ဒုဘဝမှာပြည်လေတာတွေနဲ့ဆုံရတယ်လို့မပြည်လေတာတွေလည်းကြုံရမှာပဲကြောက်เสียမှုเสียအရှုံးပေးเสียလို့သလားအေးတို့မိသားစုတွေပြောကြည့်ပါလဲကြပါကပြန်ကုန်းထားဘဝအောင်ပွဲသက်ရှိမှာဦးဇင်းလေးစားစရာမရှိတဲ့နေ့တွေရောက်ခဲ့တယ်ယောဂီတို့ကတော့နော်မပြောတတ်ဘူးဦးဇင်းဘဝမှာဝတ်စရာမရှိတဲ့ဘဝထမင်းငတ်ခဲ့ရတဲ့ဘဝနေစရာမရှိတဲ့ဘဝငယ်ကလေးကအဖေမရှိအမေမရှိဂျေလဘီဘဝကြုံခဲ့ရတာတွေကြီးပဲနော်တခါမှမျက်ရည်မတုပ်ဘူးဗျာနော်အခက်ကြက်တဲ့ဒုက္ခဆိုတာကြုံရမှာလောကဓာတ်ပဲနော်အမောင်တဝဲအလင်းတဝဲသည်တရက်တခါကြုံမြဲသာဒီမစုံကျင်လို့ရမလားအခုမောင်ပြီးရင်မနှက်ဖြန်ဘာဖြစ်မဲ့ထင်လဲအခုကြုံနေတဲ့အခက်ခဲတော်ကြရင်လော့သွားမယ်နော်အခုမပြေလည်မှုတွေတော်ကြရင်ပြေလည်သွားမှာကြိုးစားဖို့တခုတည်းရဲတင်းတဲ့တတ္တိလိုမယ်နော်ခိုင်မာတဲ့စိတ်ဓာတ်ကိုရှိဖို့မလိုလားအမောင်တဝဲအလင်းတဝဲသည်တရက်တခါကြုံမြဲသာဒီနေ့ဟောတဲ့တရားကလူငယ်လူလက်ပိုင်းတွေကိုအဓိကရည်ညွှန်းမယ်နော်နေကင်းတုန်းကတော့ယောဂီကြီးတွေကိုအမြင့်ဆုံးတရားတွေကိုဟောခဲ့တယ်နော်သမုဒိသစ္စာကိုလွန်မြောက်ပြီးပရမတ္ထသစ္စာကိုကြီးတဏှိကုန်ပြောပြီးပြီမို့ခဏညာချမ်းတရားညာတဲ့ဥစဉ်တို့ညီကိုမောင်နှမတွေကိုအားပေးရမယ်လေအမောင်တဝဲအလင်းတဝဲသည်တရက်တခါကြုံမြဲသာသည်ဘဝတိကတိုက်ပွဲများပင်ဘဝဆိုတာဘာပွဲလဲဟိုတနေ့ကသင်ခဲ့တယ်အခက်ခဲတွေနဲ့တိုက်ပွဲဆင်ရမယ်နော်အခက်ဆိုရင်ချိုးပြလိုက်မယ်အခဲဆိုရင်ဝါစားလိုက်မယ်ထညက်ခဲလို့မရင်ရှိကြီးနော်ကြောင်ပဇွန်စာကြော့ဝါအဲ့ဒီလိုစိတ်ဓာတ်မျိုးရှိရမယ်နော်ဘဝတိကတိုက်ပွဲများပင်လှူရှားရသောလူရွာတော်ဝဲ
လင်းသောမောင်သောအောင်သောရှုံးသောမုံသောချစ်သောတဲ့သောဟောင်းသောကောင်းသောဆိုသောစောကြောစိတ်ဖြာမနေသာဒီလဲရာကထကြရာကတဲ့ပြည့်ရာကဆောက်ရှိသို့လျှောက်၍ရောက်ရဘဝအာမန်ပြရဲ့ယုံရကံရမည်ပါတကားဘဝတိကတိုက်ပွဲများဟူ၍ဗန္တိတပညာရှိသူတော်ကောင်းတို့သည်ဩဝါဒတိကောင်းစွာမဲ့သွေမေးကြတော်မူခဲ့ပါပေတည်းဒါကြောင့်ယောဂီတို့ဘဝမှာတိုက်ပွဲမှာအနိုင်ကျဲအောင်မြင်ဖို့မိုးကုတ်ဆရာတော်ကြီးပြောတယ်လေနော်အတ္တဟိခိရဒုဒ္ဓမောတဲ့နော်ပြောရခက်ဆိုရခက်ဆုံးမရခက်ထိမ့်သိမ့်ကခက်တာသူများလားကိုယ်စိတ်လားကိုယ်စိတ်ပါဗျာနော်အဲ့ဒါကြောင့်ကိုယ်စိတ်ကိုဆုံးမရတာအခက်ဆုံးပဲနော်ကိုယ်စိတ်ကိုနိုင်မှကိုယ်စိတ်ကိုအောင်မြင်မှတကယ်အောင်မြင်ခြင်းအစစ်နော်အောင်မြင်နေဆိုတာကိုကထုတ်ကြည့်ငွေကြေးမဟုတ်ဩဇာနာခံချွေရန်မဟုတ်လက်ခုပ်ဩဘာထောပနာမဟုတ်ဂုံပုတ်စီတန်းချီးမွမ်းခံမဟုတ်နော်ပြုံးရွှင်စွာနှုတ်ဆက်ရစ်ရောစွာစော့လူဖြူစင်စွာရေမောသဘောထားကြီးစွာဆက်ဆံကိုချံကပန်းကလေးသူ့ထံမှာမွေးနေခဲ့မယ်ဆိုရင်သေးငယ်တယ်ဆိုတဲ့စေတနာအလှဟာအေယာမအောင်မြင်မှုကြီးပါပဲအောင်မြင်ခြင်းဟာလေပြုံးရွှင်စွာနှုတ်ဆက်နိုင်ဖို့ဆိုရင်တော်တော်လေးကိုယ်စိတ်ကိုနိုင်မှနော်တော်တော်ပြုပြင်ထားမှမဟုတ်ဆိုရင်လောကကြီးကိုမကောင်းမြင်ဝါဒနဲ့ကြည်နေတာကိုထက်သားရင်မေးငော့မယ်နော်အောက်ကလူကိုနှာခေါင်းရှုပ်မယ်ဒန်းတူမျက်စောင်းထိုးမယ်ပြုံးနိုင်ခဲတယ်နော်ဒါကြောင့်အောင်မြင်နေဆိုတာကိုကထုတ်ချေငွေကြေးမဟုတ်လက်ခုပ်ဩဘာဩဇာနာခံချွေရန်မဟုတ်လက်ခုပ်ဩဘာထောပနာမဟုတ်ဂုံပုတ်စီတန်းချီးမွမ်းခံမဟုတ်ပြုံးရွှင်စွာနှုတ်ဆက်ရစ်ရောစွာစော့လူဖြူစင်စွာရေမောသဘောထားကြီးစွာဆက်ဆံကိုချံကပန်းကလေးသူ့ထံမှာမွေးနေခဲ့မယ်ဆိုရင်တဲ့ဦးဇင်းတို့အဲ့ဒါလေးကိုသိသဘောကျကိုချံကပန်းကလေးသူ့ထံမှာမွေးမနေဘူးလားအခုဒီတရားရိပ်သာကြီးနော်တယောက်တည်းကောင်းတာလားအကုန်လုံးကောင်းလို့လားလိုင်းသားရမြို့နယ်လုံးကလူတွေအားလုံးရဲ့အင်အားစေတနာမေတ္တာရဲ့ပြရုပ်ကဒီရိပ်သာကြီးရှိမနေဘူးလားရှိပါပါဗျာဒါကြောင့်ဒီလူသားတွေရဲ့ကောင်းကျိုးကိုသိပိုးနိုင်တာလေအလူရှင်စေတနာရှင်တူးစီရဲ့ရင်ဘတ်တဲ့ကစေတနာအလှဆိုတဲ့ပန်းကလေးတစ်ဖွဲကြောင့်နော်သူ့ရင်ထဲကစေတနာဆိုတဲ့ပန်းကလေးကအခုအားလုံးရဲ့လိချန်ထဲမှာမွေးမနေဘူးလားယောဂီတို့မတောင်းမတမကြောင်းမကြပြပြစုံစုံတရားဘာဝနာအားထုတ်နိုင်တယ်နော်အေးဒါကြောင့်ပြုံးရွှင်စွာနှုတ်ဆက်ရေရောစွာစော့လူဖြူစင်စွာရေမောသဘောထားကြီးစွာဆက်ဆံကိုချံကပန်းကလေးသူ့ထံမှာမွေးနေခဲ့မယ်ဆိုရင်သိငယ်ရဆိုတဲ့စေတနာအလားအေယာမအောင်မြင်မှုကြီးပါပဲရဲ့လို့ပန္တိတာပညာရှိတို့သည်ဩဝါဒတိကောင်းစွာမသွေမေးကြတော်မူခဲ့ပါပေတည်းကိုယ်စိတ်ကိုရှာဖွေမတွေ့ရင်ယရနာမြေပုံတွေ့တော်လဲမွေ့ပျော်ဖို့မရဲပါကိုယ်စိတ်မနိုင်ဘူးဆိုရင်လေနော်ဟိုတုန်းကတက္ကကြီးတို့တက္ကမကြီးတို့ကအိုးကုံရောက်လျှောက်ရတာပင်ပန်းလိုက်တာကွာနော်ခြေကပူလိုက်တာဖနက်စုပ်လေးတရံလောက်ဆိုတော့မဆိုးဘူးပေါ့ဟုတ်ကဲ့ဖနက်ကလေးစီးနိုင်လာတော့ညောင်းလိုက်တာစက်ဘိန်းလေးနဲ့သွားရရင်မဆိုးဘူးပေါ့ဟောစက်ဘိန်းလေးရလာပြန်တော့ဟိုမှာဖုတ်နဲ့ဆိုင်ခဲ့တရုတ်ဘိန်းလောက်ဆိုရင်တော့သိမဆိုးပါဘူးဟောစီးပြန်တာပဲဆိုင်ခဲ့
ကိုကတရုတ်ဘိန်းလေးစီးနေတော့ကိုနားမှာဩဆိုယူရီးယားဘိန်းကြီးကလည်းလာထိုးတော့ဒီတရုတ်စစ်တရက်စုပ်နော်အကုန်လုံးထုတ်ချွတ်လိုက်ခြင်းနဲ့ဖြစ်ပြန်ရောအလိုပြည့်ရဲ့လားပြည့်ပါဘူးဗျာနော်အဲ့ဒီတော့ယူရီးယားဘိန်းလေးနဲ့ဖောဖောသွားနေပြန်တဲ့မိုးသေးလီတဲ့အမိုးအကာပါတဲ့ကားလေးဆိုရင်တော့မော်ဒယ်နှိပ်ရင်နှိပ်ပါစေကားလေးဆိုမဆိုးဘူးပေါ့ကဲအလိုတွေကပြီးနိုင်ရဲ့လားယောဂီကိုယ်စိတ်ကိုမနိုင်ရင်မရောက်ရဲနိုင်ဘူးနော်အဲ့ဒီတော့နော်မော်ဒယ်နှိပ်ကားလေးတစ်စီး100 တန်လောက်ဝယ်စီးဖြစ်ခဲ့ပါတယ်အဲ့တော့100 တန်လေးစီးလာရောကိုနားမှာမွေးမွေးကြီးနဲ့မောင်မောင်ကားကြီးကလာထိုးလေရောအဲ့ဒါကြောင့်မို့ဒီကားကိုငါမီးရှို့ချင်နေတာစုပ်ပြတ်နေတာပဲဟောအလိုပြည့်ရဲ့လားပြည့်ပါဘူးဗျာကိုယ်စိတ်ကိုရှာဖွေမတွေ့ရင်ယရနာမြေပုံတွေ့တော်လဲမွေ့ပြောဖို့မရဲပါအလိုမပြည့်တဲ့လူကပြောနိုင်သလားမပြောနိုင်ပါဘူးဗျာစိတ်ချမ်းသာမှုရှိမလားရှိပါဘူးဗျာယရနာမြေပုံတွေ့တော်လဲမွေ့ပြောဖို့မရဲပါတဏ္ဍန်ထဲမှာတွေးရတဲ့သူတဲ့မှန်ထဲမှာတွေးရတဲ့သူတဲ့ဉာဏ်ထဲမှာတွေးရတဲ့သူကသာမေးမရစေရပါကိုယ်စိတ်ကိုတွေးအောင်ရှာကိုယ်စိတ်ကိုသိအောင်ရှာသိပါမှလူအဆက်မသိပါလည်းရင်လူမဖြစ်ငါဆိုတာအတ္တဒိဋ္ဌိနာကျွဲတွေကလည်းငါပဲနွားတွေကလည်းငါပဲခွေးတွေကလည်းငါပဲနော်အဲ့တော့အကုန်လုံးငါတွေကြီးပဲတကယ်ပေါ်တာစိတ်နော်ပရမအပိုင်း1အပိုင်း2ဒီမှာသင်ခဲ့ပြီးသားတွေနော်စိတ်ဟာငါမဟုတ်ဘူးငါ၌လည်းစိတ်မရှိဘူးလို့ပြောခဲ့တယ်နော်အခုကြည်ငါကြီးပဲဒါကြောင့်မို့တဏ္ဍန်ထဲမှာတွေးရတဲ့သူတဲ့မှန်ထဲမှာတွေးရတဲ့သူတဲ့ဉာဏ်ထဲမှာတွေးရတဲ့သူကသာမေ့မရစေရပါအခုရင်ဘတ်ကိုတတိကဉာဏ်နဲ့ပြန်ရှာကြည့်နော်ဒီနေ့တနေ့လုံးဆိုးခဲ့တယ်မိုက်ခဲ့တယ်မုန်းခဲ့တယ်ချက်ခဲ့တဲ့စိတ်တွေပြန်ရှာကြည့်ရင်ဆိုင်ကြည့်ရှိသေးလားရှိပါဘူးဗျာဉာဏ်ထဲမှာတွေးရတဲ့သူကသာမေ့မရစေရပါကဲယောဂီတို့ပြောကြည့်ပါအောင်ကိုယ်စိတ်ကိုသိအောင်ရှာသိပါမှလူအစစ်မသိပါလည်းရင်လူမဖြစ်ကိုယ်စိတ်ကိုသိအောင်ရှာသိပါမှလူအစစ်မသိပါလည်းရင်လူမဖြစ်အိုးအခုယောဂီတို့နော်ဖြင်းကနေနဲ့စိတ်ဆိုးတယ်လေအဲ့နင်းကငါစိတ်ဆိုးတယ်တဲ့ငါကဆိုးတာလားဒေါသဖြတ်တာလားလူပေါ်တာလားစိတ်ပေါ်တာအဲ့တော့ငါရှိရင် तू ရှိမှာပေါ့နော်အဲ့လို့ဆိုရင် तू နဲ့ငါနဲ့ထိတ်တိုက်တွေ့ကြပြီပေါ့နော်အဲ့ဒီတော့ငါနဲ့ तू နဲ့ပြဿနာဖြစ်ရန်ဖြစ်ဟောယောဂီတို့ရန်ဖြစ်တယ်ဆိုတာဒေါသနော်ဟာပြေးရိုက်ချလိုက်တာဖြောင်းဆိုတခိုက်ခေါင်းကိုကွဲထွက်သွားတာပဲကဲယောဂီရန်ဖြစ်တာကဒေါသအရိုက်ခံရတာကခေါင်းခုတ်ရတခြားရှာရတယ်လေနော်အသားတွေအယိုးတွေကအရိုက်ခံရတာတကယ်ရန်ဖြစ်တာဘာလို့လဲဘာစိတ်လဲဒါဖြင့်ရန်ဖြစ်တာကဒေါသအရိုက်ခံရတာကအသားနဲ့အယိုးယောဂီရိုက်လိုက်တော့ဒီကောင်ထိသွားတာဆိုပြီးတော့ဒေါသကိုထိရဲ့လားယောဂီတို့ဒေါသကိုထိအောင်ထိုးဘူးလားရိုက်ဘူးလားဩအခုဥစဉ်သင်ပေးနေတဲ့ဆရာတော်ကြီးရဲ့စိတ်ဓာတ်နုပဒနာဆိုတာလေဒေါသကိုရိုက်ယုံထိယုံနဲ့မကဘူးအသေးသတ်ပြစ်တာဗျာကဲပြောကြည့်ပါမုန်းစိတ်ပေါ်လဲဒေါသစိတ်လဲကိုရင်တဲ့အမြဲပြန်ရှာကြည့်ရှိမနေတာတိတော်ခါဒီလိုနဲ့သာလောမြောက်သည်ဖြင်းကနေဆိုဖြတ်ကနေပြန်ရှာကြည့်ရှိသေးလားသိသွားပြီအလောင်းလေးတောင်ကြံခဲ့ရဲ့လားအိုးတကြိုခွက်တောင်မပေးနိုင်ရှာဘူးသူခမညာအလောင်းတော့မကြံဘူးနော်မုံညင်ညင်စီစီကြက်ကြက်ကိုကြည်သွားတာပဲညင်အောက်မှာသိမသွားဘူးလားအဲ့ဒါဆိုရင်ယောဂီတို့အမှန်တရားကိုလှုပ်ဆောင်နိုင်ပြီနော်
ယံဖြစ်တာကလည်းဒေါသကိုဆုံးမလိုက်တာကလည်းဒေါသဆိုတော့မှန်ပြီပေါ့နော်ဟောအခုတို့ရက်ွက်တဲကဖြစ်စဉ်ကပါလေနော်ယံဖြစ်တာကဒေါသစိတ်ထိုးနေကြိတ်နေတာကအသားတွေအယိုးတွေနော်ခုတ်ရတခြားရှားရတယ်လည်းဖြစ်မနေဘူးလားအိုးတိုက်ကျက်ဖာကြီးသူရှိကိုလုံးပေါ်မှန်ကြီးချပေးလိုက်တော့ကတော်ဆိုလဲကြည့်တာပဲဟာဟဲ့ကောင်မင်းဘယ်ကလဲငါကြီးစိုးနေတဲ့ဒီရက်ွက်မှာငါနေမြေကွာမင်းဘယ်ကကောင်လဲမှန်တဲ့အကောင်လဲပြန်မင်းဘယ်ကကောင်လဲတဲ့ဟိုကလဲနော်ဦးဇင်းပြီးခဲ့တဲ့ဘက်ကအင်တာနက်မမြင်ဘူးလို့တုံညတဆရာတော်ကသူ့အခန်းထဲခေါ်ပြီးအင်တာနက်ပြနော်အင်တာနက်ချိတ်ပါလေအိုင်ပေါ့ဆိုတဲ့ကြောက်တင်ပုံပြားလေးပဲသွားတိုးလိုက်တော့ကြောင်ကလေးပေါ်လာတယ်နော်ဒီဘက်နှုတ်ကလေးခွက်ကလေးလက်ညှိုးနဲ့ရဲလိုက်တော့အမေနှုတ်ခွက်လေးသူကလမ်းဆွဲယူပြီးတောက်ချလိုက်တာနော်ဦးဇင်းကမေးတယ်ကောင်းလားဆိုမေးတော့သူကကောင်းလားလို့ပြန်မေးတယ်နော်နော်ခြူလားလို့မေးတော့လဲခြူလားလို့သူကပြန်မေးတယ်နော်နော်အဲ့နဲ့ဒီကောင်တော့ကွာလို့ဦးဇင်းကပြောတာသူကလေဦးဇင်းကိုလေအမေဒီကောင်ကတော့ကွာတဲ့ကျုပ်ကိုလေအောင်မအဲ့ဒီတော့ယောဂီအခုကြည်စမ်းမှန်တဲ့ကကြက်ဖာကြီးကိုနော်မင်းဘယ်ကကောင်လဲတဲ့အမဟိုလည်းပြန်မေးတယ်မှန်တဲ့ကကောင်လဲမင်းဟောဘယ်ကကောင်လဲဩမင်းကငါနေကိုလာပြီးပူကြတယ်ဟိုလည်းပြန်ပြောတယ်ပူကြတယ်မင်းမိုက်လို့လားတဲ့ဟိုလည်းမိုက်လို့လားတဲ့ချမလားချမယ်တဲ့အဲ့ဒါနဲ့ဘာပြောကောင်းမလဲယောဂီရဲ့ကြက်ဖာကြီးကမှန်ကိုလေဖြုံနဲ့ခေါ်တော့တာယောဂီနော်တဒံကိုခေါ်တာလားမှန်ကိုခေါ်တာဩမှန်ကိုခေါ်တာအရေးကိုအကောင်ထင်တယ်နော်အကောင်ဝင်တော့ကြက်ဖာကြီးခေါ်မနေဘူးလားအဲ့ဒီတော့ဝိုင်းဟားတာပေါ့ငိုစရာလားရည်စရာလားကြက်ဖာကြီးမှန်ခေါ်တော့ရည်စရာဖြစ်တာပေါ့နော်အေးကြက်ဖာကြီးခေါ်လို့ရည်တယ်လို့ပဲယောဂီတို့ဥစဉ်တို့ကိုလည်းပဲအရိယာပုဂ္ဂိုလ်အရှင်မြတ်ကြီးတွေကပြုံးတော်မူတဲ့နော်တနာလို့လားတနူးလို့လားကဲပြောကြည့်ပါစိတ်ကိုမမြင်မှန်သားဖြင့်ကြက်လျင်ခေါ်သလိုကြက်ဖာကြီးကမှန်ကိုခေါ်တယ်နော်ဟိုအရေးကိုအကောင်ထဲခေါ်တယ်အခုလဲဒေါသဖြစ်တာစိတ်ထိုးနေကြတာတရားကိုတရားအသားကြီးပဲထိတယ်ဒေါသမတိဘူးခေါ်နေကြတာပေါ့လေခွေတာမပါဘူးလားဟိုဘာထူးလဲနော်စကလုံးသာပြောင်းပြောပြီးမယ်ဖြစ်စဉ်အတူတူတဲ့ဆရာတော်ကြီးကလေနွားခွေတယ်ကြက်ကခေါ်တယ်ခွေးကကြိုက်တယ်လူကြတော့ဘယ်လိုပြောထိုးကြတယ်ပေါ့နော်နော်စကလုံးအသုံးလုံးပြောင်းပြီးမယ်ကြိုက်တာတော့ကြိုက်တာပဲနော်တချို့တက္ကမတွေနေရွက်ပြတ်သွားတယ်တဲ့နော်ကဲဒါကြောင့်မို့ပြန်ပြောပါစိတ်ကိုမမြင်မှန်သားဖြင့်ကြည်လျင်ခေါ်သလိုစိတ်ကိုမမြင်မှန်သားဖြင့်ကြည်လျင်ခေါ်သလိုဒါဖြင့်ယောဂီတို့ဥစဉ်တို့စိတ်ကိုမြင်အောင်လဲကြည့်သိအောင်လဲကြည့်ရမယ်နော်ဇာနာတော်ပတ္တတော်အတဝနခယံဝရမိလို့မြတ်စွာဘုရားဟောပါတယ်အဲဒါကြောင့်မို့ယောဂီတို့စိတ်တဘာဝကိုကျုပ်တို့လေ့လာကြည့်မယ်ဆိုရင်ငယ်ကလေးကအခုဒီနေ့ထိတစ်သက်လုံးပေါ်ခဲ့တဲ့စိတ်တွေအခုပြန်ရှာကြည့်လေအတိတ်မှာရှိသေးလားမရှိပါဘူးဗျာ။အော်ပေါ်ပြီးတဲ့စိတ်အတိတ်မရှိတော့ဘူးနော်။မှန်ပါဗျာ။မနေ့တုန်းကကာလသုံးပြပြောပြခဲ့တယ်နော်။မှန်ပါဗျာ။အဲ့တော့ပေါ်ပြီးစိတ်တွေကမရှိတော့ဘူး။မနေ့ဖြန်ပေါ်မဲ့စိတ်တွေကရှိနေပလားရှိပါဘူးဗျာ။ဟောဒါဖြင့်မနေ့ဖြန်ဆိုတဲ့စိတ်ကလည်းမရှိဘူးနော်။မနေ့ကစိတ်မရှိမနေ့ဖြန်မရှိနော်အခုဒီနေ့ပေါ်တဲ့စိတ်ပစ္စုပန်စိတ်နော်ပြေအခုရင်ထဲမှာဒီနေ့ပေါ်တဲ့စိတ်တွေမိုးလင်းကလေးကအိယာထားတဲ့အခုတရားနာတဲ့အချိန်တွေပြန်ရှာကြည့်ရှိသေးလားမရှိတော့ဘူးပဲကဲဒီလိုဆိုရင်ယောဂီတို့စိတ်ရဲ့တဘာဝကပေါ်ပြီးစိတ်တွေကမရှိတော့ဘူးအတိတ်မနေ့ကစိတ်မရှိတော့ဘူးနော်မနေ့ကစိတ်တွေကမရှိတော့ဘူးဘာဘူးလဲမနေ့ပြန်ပေါ်မဲ့စိတ်တွေကရှိနေပလားမရှိပါဘူး
မရှိသေးဘူးဗါတယ်လေမရှိသေးဘူးဒါဖြင့်အတိတ်အနာဂတ်သည်မရှိဘူးမရှိတဲ့စိတ်တွေအတွေ့ကြည်စင်လိုသေးလားကြည်ကြံစရာလိုသလားသူတို့အတွက်လှုပ်ဆောင်ချက်လိုအပ်သလားယောဂီမရှိတော့ဘူးမရှိဘူးလို့ဆုံးဖြတ်ရင်ပြီးပြီနော်မရှိမှန်းသိရင်ပြီးပြီပေါ့ဒါကြောင့်မနေ့ကစိတ်မရှိတော့ဘူးမနှက်ဖြန်စိတ်မပေါ်သေးဘူးဒါဖြင့်အခုပြစ္ဆုတ်ပံပေါ်စေစိတ်ကလေးကိုလည်းပြန်ရှာကြည့်တော့ရှိမနေဘူးပေါ်စေစိတ်ကလေးကိုအခုပေါ်အခုကြည့်ခုမရှိဘူးရှိနေသလားရှိမနေဘူးဗါတယ်လေဒါဖြင့်ယောဂီအတိတ်ကမရှိတော့ဘူးမနှက်ဖြန်စိတ်ကမပေါ်သေးဘူးအခုပေါ်စေလေးလည်းအခုကြည့်မရှိသေးဘူးမရှိတော့ဘူးဒါဖြင့်ဘူးပဲနှလုံးလဲယောဂီဩဘူးသုံးလုံးပဲဒါကြောင့်ယောဂီတို့ကိုပြောဖို့တယ်ဘူးသုံးလုံးဆောင်သေတောင်မစင်းရဲ့နော်ပလင်းမဟုတ်ဘူးနော်ဘူးပလင်းနဲ့မအောင်မဲ့တခါကြီးတွေတတိယမှာစိုးလို့နော်အဲ့ဒီတော့ယောဂီဘူးသုံးလုံးတော့ပေါ်ပြီးစိတ်ရှိလားမနှက်ပြန်စိတ်မပေါ်သေးဘူးရှိသလားဒါဖြင့်သူ့ကိုကြည်စင်မလို့ဘူးမရှိမှန်းဆုံးဖြတ်လိုက်ပြီးပြီနော်ကြည်စင်အနေနဲ့ကအခုပေါ်စေစိတ်ကလေးကိုအခုကြည့်အခုရှိသေးလားဒါဖြင့်မရှိတော့ဘူးဆိုလို့ရှိရဲ့ဟလားအတိတ်မရှိတော့ဘူးမရှိသေးဘူးရှိမနေဘူးဘူးပဲနှလုံးလဲဘူးသုံးလုံးဒါရီအခြားလားစိတ်ကိုပြောနေတာစိတ်ကိုဘူးသုံးလုံးနဲ့ပြောပါတယ်ဘူးပဲနှလုံးပါလေအဲ့တော့ယောဂီအခုယောဂီတို့ဥစဉ်တို့တဏ္ဍာမှာပေါ်တာကအမြဲပေါ်တာစက္ကန့်တိုင်းပေါ်နေတာစိတ်နော်သွားကျင်တာလဲစားကျင်တာလဲပြောကျင်တာလဲချစ်နေတာလဲမုန်းနေတာလဲပြုံးနေတာလဲအခုတို့သိတာကငါဩငကိုရှိတာကစိတ်နော်အပူသိတာကငါငကိုရှိတာကအပူသိတာကငကိုရှိတာကအပူသိနေတာကငကိုနဲ့ညံမှာကွဲရလားဒါဖြင့်ယောဂီငါဆိုတာသုံးယုံပဲသုံးရတာပြောယုံဆိုယုံပဲလေတကယ်ရှိလို့လားမရှိရင်ဆွဲလို့ရမလားဒါဖြင့်ငါဆိုတာအသုံးပဲနော်အသုံးပြုယုံပြောယုံခေါ်ယုံပဲတကယ်တရားသားအနေနဲ့တရားကိုအနေနဲ့မရှိဘူးနော်ငကိုရှိတာကစိတ်အပူတိတာကငကိုနဲ့ကဲဒီလိုဆိုပြောကြည့်ပါငကိုအပူပထမခွဲလို့အသုံးအစွဲကိုနားလေပါငကိုအပူပထမခွဲလို့အသုံးအစွဲကိုနားလေပါဘဝထဲမှာအထူးသုံးဖို့ဘူးသုံးလုံးကိုဆောင်ထားပါဘဝထဲမှာအထူးသုံးဖို့ဘူးသုံးလုံးကိုဆောင်ထားပါဘူးပဲနှလုံးပေါ်ပြီးတဲ့စိတ်တွေကမရှိတော့ဘူးမပေါ်သေးတဲ့အနာဂတ်စိတ်တွေကမရှိတော့တဲ့စိတ်တွေကပူလို့ရလားဆင်းရဲလို့ချုပ်လို့နှိမ့်ဆက်လို့ဒါဖြင့်အတိတ်အနာဂတ်မရှိဘူးဆုံးဖြတ်ပြီးသွားပြီနော်အခုပြစ္ဆုတ်ပံဖြစ်ဆဲလေးပေါ်ဆဲလေးပြစ္ဆုတ်ပံတဲ့တဲ့အခုဖြင်းကနေဆိုတဲ့ဒေါသကိုအခုကြည့်ရှိမနေဘူးအခုကြည့်ဘူးပဲနှလုံးလဲဒါဖြင့်ယောဂီဥစဉ်တို့နှလုံးသားထဲမှာတသက်တာဇလန်းနေပြန်ကြည့်ရှိသေးလားမှတ်တမ်းနေရှိသေးလားဒါကြောင့်ဥစဉ်ပြောခဲ့တယ်နော်ကွန်ပျူတာဖိုင်တွေကိုဖျက်သိမ်းလိုက်တဲ့အခါမှာဖိုင်ကိုခေါ်တဲ့အခါမှာဖိုင်ထွက်လာပြီမဲ့ဖိုင်ထဲမှာ no file ဘာမှမရှိဘူးနော်သူ့ကို delete လုပ်ထားတယ်နော်ကျုပ်တို့နှလုံးသားလဲအခုကြည့်ဗလာကြီးဖြစ်မနေဘူးလားကြည့်တဲ့စိတ်သာရှိပေါ်တဲ့စိတ်တွေရှိသေးလားဗလာကြီးဖြစ်သွားပြီ no file ညှိုးထားတာတေးထားတာအာဃာတတွေတွေ့မယ်ဆိုတာတွေကြံသေးလား
အမုန်းတရားတွေကိုဒလိလုပ်လိုက်တာနော်အေးဒါကြကိုနှလုံးသားမစင်ကြယ်ဘူးလားစင်ကြယ်တဲ့နှလုံးသားဟာဆင်းရဲမှာလားချမ်းသာမှာလားပြန်ပြောကြည့်ပါငကိုအပူပထမခွဲလို့အသုံးအဆွဲကိုနားလဲပါဘဝထဲမှာအထူးသုံးဖို့ဘူးသုံးလုံးကိုဆောင်ထားပါကဲပြောကြည့်ပေါ်ပြီးစိတ်မှာမရှိပါနောက်မှာမပေါ်သေးပေါ်ပြီးစိတ်မှာမရှိပါနောက်မှာမပေါ်သေးပေါ်စေစိတ်မှာရှိမနေပါဉာဏ်မှာဖြစ်ပြလေပေါ်စေစိတ်မှာရှိမနေပါဉာဏ်မှာဖြစ်ပြလေအတိတ်မရှိအနာဂတ်မရှိပြစ္ဆုတ်ပံလည်းရှိမနေဆိုတော့ဒလိဖြစ်မသွားဘူးလားနိုးဖိုင်ဖြစ်မသွားဘူးလားဩနှလုံးသားကိုဆေးကြောလိုက်တယ်နော်ဘဝမှာသိငယ်ခြင်းမရလာအောင်ခဏတာမိန်ပြခြင်းမရလာအောင်စိတ်အကြအပေါက်တွေကိုစစ်ဆေးစိတ်အငြိကြီးတွေကိုဖော်လျှော်စိတ်ကချောတွေကိုရှောင်ခြင်းစိတ်ဘောင်းပင်ခတ်သမျှအဆူစီးစိတ်ကိုတကြောင်ဒီဖြစ်အောင်လေ့ကျင့်စိတ်ကိုအစိမ့်မသက်အောင်ကာကွယ်စိတ်ကဘာနေပယ်မှာစိတ်အစာမကျက်စိတ်အညာမလွယ်စေဖို့မိမိစိတ်ကိုပြန်ရှာစို့ဘသူစိတ်ကိုပြန်ရှာရှိလားရှိပါဘူးဗျာမရှိရင်ဒလိဖြစ်သွားပြီနော်သိမ်းထားတာဖိုင်ရှိသေးလားဖိုင်နေရှိရင်ကွန်ပျူတာကြီးကလေးတယ်နော်ဖိုင်မရှိရင်ပေါ့လေးပဲအခုယောဂီတို့ချက်ချင်းနေမုံချင်းနေနှလုံးသားပြန်ရှာကြည့်ဗလာကြီးဖြစ်နေပေါ်ရှင်းအေးငြိမ်းချမ်းသာနေတယ်ဒါဥစဉ်ယောဂီဆိုရင်လက်တွေ့ဖြစ်သွားပြီနော်အပြင်ကလူတွေလည်းတစ်ခါလောက်မြည်ကြည့်စီခြင်းတယ်ဗျာနော်စိတ်ချမ်းသာမှုလေးကိုလေနော်အဲ့ဒါကြောင့်မို့သူတော်ကောင်းတို့စိတ်အကြအပေါက်တွေကိုစစ်ဆေးစိတ်အညစ်အကြေးတွေကိုဖော်လျှော်တဲ့စပ်ပြန်နဲ့လျှော်လို့ရပါမလားမရပါဘူးဗျာအေးစိတ်ဖော်လျှော်ဖို့ဆိုရင်နံပါတ်1ပြန်ရှာကြည့်နံပါတ်2ရင်ဆိုင်ကြည့်ဘယ်နေရာကိုလဲမနေ့ကစိတ်ရှိလားရှိပါဘူးဗျာမနေ့ဖြန်စိတ်ပေါ်မဲ့စိတ်တွေရှိနေပလားရှိပါအခုဒေါသလေးဖြစ်တယ်ဆိုပါတော့ဖြင်းကနေဆိုတာလေးဖြတ်ကနေကြည့်ရှိနေလို့လားရှိပါဘူးဗျာအဲ့ဒါလေးပါပဲယောဂီရေပြန်ပြောကြည့်ပါပေါ်ပြီးစိတ်မှာရှိမနေပါနောက်မှာမပေါ်သေးပေါ်စေစိတ်လေရှိမနေပဲလုံးဝမရှိတာလားရှိပြီးမှမရှိတာလားဒီနေရာလေးနည်းနည်းသတိထားရမယ်နော်လုံးဝမရှိဘူးဆိုရင်အယူမှားဖြစ်သွားမယ်နော်မရှိပြီးမှမရှိတာပေါ်ပြီးမှပျောက်သွားတာနော်ဒါကြောင့်ဟုတ်တော်အဘာဝဒေနာအနေဆာဖြစ်ပြီးမှမရှိတာနော်လုံးဝမရှိဘူးဆိုရင်တော့ယောဂီနတ္တိကဒိဋ္ဌိဖြစ်သွားမယ်နော်ဒါကြောင့်မို့ပြန်ပြောပါပေါ်ပြီးစိတ်မှာရှိမနေပါနောက်မှာမပေါ်သေးပေါ်စေစိတ်လေရှိမနေပဲဉာဏ်တည်းဖြစ်ပြလေဘာသိမ်းထားလို့ရဩဒီလိုဆိုရင်နိုးဖိုင်နော်အဲ့ဒါလို့နှလုံးသားကိုဆေးကြောတက်ရမယ်နော်လောမြောက်မသွားဘူးလားလောမြောက်တယ်အဲ့ဒါလေးကိုပေးချင်တာအယမ်းပါပဲယောဂီစိတ်မစင်ရဲပဲနေနိုင်ရင်လူအည်ချင်းမကောင်းဘူးလားအခုတော့ကြည်တကားကြီးတွေအလကားနေစိတ်ဆင်းရဲတယ်နော်ရှိတဲ့လူကလည်းရှိလို့ပူရတယ်မရှိတဲ့လူကလည်းမရှိလို့ပူပြီးတော့တွေးပြီးတော့လေဖိုင်ထဲကိုတိတ်ထားပြီးတော့အပူတွေထည့်ပြီးတော့လေဝိုင်လာအိုးကြီးလို့နှလုံးသားဟာပူနေတာပဲနော်အေးခြင်းရဲ့ဘာလုံးမှလဲအေးဒါကြောင့်မို့တရားအတိမပိုင်ရင်လူဘဝဟာမီးလို့ပူတယ်နော်ဟိုတကားလေးတွေကဘယ်လိုလုပ်လဲနော်အခုကြောင်းနေတဲ့အရွယ်လေးမှာအောင်းမာရီးသားတွေထားလို့နော်စာမေးပွဲလဲပြီးမိမခိုးပြေးလာတယ်
ကြောင်းထားလို့ကျူရှင်ရွေးတော့မကြည်သေးဘူးအမေကစိတ်ဆင်းရဲရတာပေါ့အဲ့တော့သူများသားသမီးချင်းကိုချင်းစာတော့မရှိတော့ချီးငါပြီးမင်္ဂလာဆောင်ပေးရတယ်သူတို့ကတော့ညားလိုက်တာလွယ်လိုက်တာပဲလူဘဝဆိုတာတကယ်မလွယ်ဘူးနော်သမုဒယအနွယ်ကလေးတွေနဲ့လူဘဝအလွယ်တူးပြီးဝေးရမှာကြောက်ဆွေးရမှာကြောက်တာနဲ့နှစ်ယောက်သားနီးကြပါစို့ကွယ်ဖြစ်လွယ်ပြည့်လွယ်တဲ့လောကထဲအောင်မဒီလောက်ဖြစ်လွယ်ပြည့်လွယ်တဲ့လောကထဲတဲ့တို့နီးလိုက်ကြမယ်ဟောအမေတရားသဘောပါတယ်လို့ပဲသမုဒယအနွယ်ကလေးတွေနဲ့လူဘဝကိုအလွယ်တွေးပြီးအလွယ်လှုပ်ချလိုက်တော့အခု၅ပါးတွေမောက်မနေဘူးလားထင်းတယ်လို့လွယ်ရဲ့လားသမုဒယအနွယ်ကလေးတွေနဲ့လူဘဝအလွယ်တွေးပြီးဝေးရမှာကြောက်ဆွေးရမှာကြောက်တာနဲ့နှစ်ယောက်သားနီးကြပါစို့ကွယ်ဖြစ်လွယ်ပြည့်လွယ်တဲ့လောကထဲဟာအိမ်အောင်ပြုလိုက်ပြီပေါ့နော်လွယ်လိုက်တာဆောင်းပေါက်ကြီးဖွဲ့လိုက်နော်သူများဖွဲ့ကိုလည်းဖွဲ့တာပဲချတာအကြီးဆုံးဆောင်းပေါက်ကိုငါအမေဟာတရွာလုံးတည်သွားအောင်ပေါ့အခြားလားထောင်ကြဖို့လားအိမ်ထောင်လေအခုပကတိထောင်ကလောငိမ့်ချမ်းသာမှာအကုန်လော့ပြီနော်ကဲအိမ်ထောင်ကြတဲ့မောင်လော့လို့လားသူမပါဘူးလောငိမ့်ချမ်းသာကွင်းမှာသူမပါဘူးဘာထောင်ဖို့လဲလော့ရဲ့မြင်လားအလုတ်ကျန်းနဲ့ထောင်တန်းတသက်အလုတ်ကျန်းနဲ့နောက်ဆုံးရရသေးတံထောင်ထဲမှာလေနော်ဟိုတနေ့ကဦးစင်းလေးဖမ်းနေလို့ဘာသာဦးလဲပြစမ်းဆိုတော့ဂလုံစောရဲ့နောက်ဆုံးနေ့တယ်ထောင်ထဲမှာဘာတန်လဲအေးအဲ့ဒါကြီးကိုမကြောက်မလျော့သူ့မို့အမေပြောနေတာအနွယ်ကလေးတွေနဲ့အလွယ်တွေးတွေပေါ့နော်ကြည့်အဲ့တော့ဖိတ်စာလေးတွေလိုက်ကမ်းတယ်လေအဲ့တော့မနေ့ပြန်ကျွန်တော်မင်္ဂလာဆောင်အတော်လာနော်ကျွန်တော်ကိုလေကျွန်တော်အိမ်ထောင်ကြမှာကျွန်တော်ထောင်ကြမှာမို့အတော်ထောင်ဝင်သားလာတွေ့ပေးပါနော်ကြည့်သူတို့မို့မကြောက်မလျော့တာအနွယ်ကလေးတွေနဲ့အလွယ်တွေးတယ်နော်ဒါကြောင့်မို့အထင်အရှားလင်းမဲ့ရရဲ့အိမ်တော်ပြုကမှာလူဘဝရေးဆန်းလမ်းမှာအနမ်းများလဲမချွေတာအပန်းများလဲမဝေပါလားအခုတက္ကကြီးတွေသွားကြည့်မိုးချုံရင်အုံငနဲ့ထုနော်တက္ကကြီးတွေတက္ကမကြီးတွေမိုးချုံရင်ရံဖြစ်ကြတယ်စားဖို့နေရင်မပြေလည်မှုတွေကြောင့်လေဟောလူဘဝတဲ့ငါတို့အိမ်အောင်ကြပြီးရင်လေအမေစမ်းရည်တွေမှာလေနော်ပန်းတွေလဲဝီနေမယ်အနမ်းတွေလဲချွေမယ်လို့သူတို့စိတ်ကူးရင်ခဲ့တာတကယ်ဘဝတစ်ခုရောက်လာတဲ့ခါကြတော့လေနော်အထင်အရှားလင်မယားရဲ့အိမ်တော်ပြုကမှလူဘဝရေးဆန်းလမ်းမှာအနမ်းများလဲမချွေတာအပန်းများလဲမဝေပါလားပန်းတွေတွေ့သေးလားတွေ့ပါဘူးဗျာပန်းဝေရဲ့လားတွေ့ပါဘူးဗျာကြားနေရတာကတော့ထုတန်နေရောကြားနေရတာအိုးနဲ့နော်ငါလဲရှာရဲ့သားငှက်သွားတာမတတ်နိုင်ဘူးတေချင်းစိုးရှင်ရှာကျွေးမယ်ဆိုပြီးချနေကုန်ပြီကလေးတွေကျူရှင်ဖို့ဘယ်လိုပေးရမှာလဲသွားနင်းကြီးဆိုင်ကားဟာမိမမိုးရွာနေတယ်လေကွာရွာဝါတာဘလူးဆောင်းသွားကဲပန်းတွေတွေ့ရဲ့လားတွေ့ပါဘူးဗျာဒါကြောင့်မို့အနွယ်ကလေးတွေနဲ့အလွယ်မတွေးနဲ့နော်စိတ်ဓာတ်ခိုင်မာမှဖြစ်မယ်ဗျာနော်ဘဝကိုပြည့်စုံအောင်ထူထောင်လေနော်ပြီးမှပြုတ်ပေါ့ဗျာအခုကတော့အိမ်အောင်ကိုအရင်ပြုတ်တယ်စားစရာမရှိနေစရာမရှိကြွေးရပြီးအစကြိုးကလေးကပန်းကောင်းအညော့ကြိုးဖြစ်ခဲ့ပြီတာလော့တဲကရှုံးခဲ့ပြီနော်ဘယ်နှလန်ထူနိုင်တော့မလဲဒါကြောင့်အနွယ်ကလေးတွေနဲ့အလွယ်မတွေးပါနဲ့နော်အထင်အရှားလင်မယားရဲ့အိမ်တော်ပြုကမှလူဘဝရေးဆန်းလမ်းမှာအနမ်းများလဲမချွေသားအပန်းများလဲမဝေပါလားစကားအဆိုးနှကိုကြည်ယုံနဲ့ဝမ်းပြေကကိုမလနိုင်တော့စိတ်ဓာတ်ကြပြီးစားခြင်းစိတ်လည်းမရှိတောက်ခြင်းစိတ်လည်းမရှိအဲ့တော့ပလင်းကြီးဆိုင်ပြီးဂလူဂလူမောချနာစကားဆိုနှကိုကြည်ယုံနဲ့ဝမ်းပြေကကိုမလနိုင်တော့ဘဝလေးကန်းအထွဲမှာလော်တဲ့ကိုဘွဲနေလဲပါလို့ဆရာကျွန်တော်ဘွဲရပြီးသားမို့ဒီလုပ်လေးကျွန်တော်ကိုပေးပါနော်ဆရာဟောလော်တဲ့ကိုဘွဲနဲ့လဲနေတာလေလော်တဲ့ကို
ဘဝလေးကန်းအထွေမှာလော်တဲ့ကိုဘွေးနေလဲပါလို့ဝဲစုပ်တော့လေရိုင်းပဲကိုင်းရင်လေဆောင်ဝမ်းခေါင်းတဲ့ရေဝင်ချာချာလေးမနေဘူးလားမနဲ့ပြန်ပြေးရှာလိုက်မလောက်လိုက်နောင်နေပြေးရှာလိုက်မလောက်လိုက်အကျွေးယူလိုက်မလောက်လိုက်နဲ့လေချာချာကိုလဲနေတာပဲနော်ကဲထင်းတယ်လို့လွယ်ရဲ့လားအဲ့ဒါကြောင့်မို့သူတော်ကောင်းတို့ဘဝလေးကံအထွေမှာလော်တဲ့ကိုဘွဲနေလဲပါလို့ဝဲစုပ်တော့လေရိုင်းပဲ့ကိုင်ရင်လေဆောင်စီးပွားရေးလူမှုရေးဦးနှင်းခွန်းနှင်းဖြစ်နေနော်အဲ့ဒီတည်းចောင်းစည်းတောင်ပေးစရာမရှိဘူးဆိုမှဒီကလေးကနေမကောင်းဖြစ်နေနိုင်ပြီစေခံသွားဖို့လိုပြန်ပြီလေအနွယ်ကလေးတွေနဲ့အလွယ်တွေးလို့ဖြစ်ပါမလားအောင်မလေး तू ကတော့ထင်တယ်လေပန်းနေနဲ့လဲဝေနေလိမ့်မယ်အနမ်းနေလဲချွေရလိမ့်မယ်လို့ထင်တာဟုတ်ဖတ်ကိုမောနေတယ်ဘယ်လိုအိပ်ပျော်မှန်းတော့မသိဘူးစိုက်ကားဘွားခုံချမူးမူးနဲ့ခြေနှောင်နဲ့တူအိပ်ပျော်မိုးလင်းထပြေးဘယ်မှာပျော်ရွှင်နေဆိုတာရှိလို့လေရှိပါမလားမလွယ်ပါဘူးယောဂီဒါကြောင့်မို့ဝဲစုပ်တော့လေရိုင်းပဲ့ကိုင်းရင်လေဆောင်ဝမ်းခေါင်းတဲ့ရေဝင်ဝမ်းခေါင်းတဲ့ဘာဝင်ပြန်အဲ့ဒီတော့လုံးတလို့မဖြစ်ဖြစ်တယ်လို့စိတ်ညစ်တော့တကားကြီးကအရက်ဆိုင်မှာသွားပလင်းလိုက်မောချတာဂလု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 ဆိုတော့တပလင်းပြီးတပလင်းဝမ်းခေါင်းတဲ့ဘာဝင်ကြတော့ရေနဲ့တယ်ဖောလျှောဆိုတော့တခါတည်းပြီးသူတော်ကောင်းတို့ကြောက်ကပစ္စည်းတော့တကူလုံးရေပြည့်သွားပြီရေနဲ့မသားဘူးလားဝမ်းခေါင်းတဲ့ရေဝင်နော်ဝမ်းခေါင်းတဲ့ရေဝင်ခရီးစဉ်လေးထန်းခိုင်မောင်မိုက်လို့မဲဘာမှအမှန်မမြင်နိုင်တော့ဘူးနော်အဲ့ဒါကြောင့်မို့အလွယ်ကလေးတွေနဲ့အနွယ်ကလေးတွေနဲ့အလွယ်မတွေးပါနဲ့နော်အေးစိတ်ဓာတ်ခိုင်မာဖို့လိုပါတယ်နော်စိတ်ခိုင်မာဖို့မလိုဘူးလားလိုတယ်အဲ့ဒါကိုပြောလို့ဦးဇင်းတို့စိတ်မသိရင်ဘလောက်ထိဒုက္ခရောက်ရတယ်လဲဆိုတာလေးကိုဦးဇင်းတို့ကာလဓိကဝါပိဒွါရအကြောင်းတိုက်ကြီးမှာကိုတော်လေးတစ်ပတ်ကတောဝတက်ပြီးစာသင်တယ်ဗျာအဲ့တော့ဆရာတော်ကြီးကဘိညာဉ်နဲ့ကြည့်တော့မောင်ပစင်းမင်းဒီเจ้าမှာစာသင်လို့မဖြစ်ဘူးပြဿနာရှိတယ်အရှင်ဘုရားရဲ့စာသင်ဘုရားစီငိုယိုတောင်းပန်တော့နော်အချိန်မရှိလို့တူတူပြောရအောင်ကဲဒီလိုဆိုရင်မောင်ရင်ဂတိပေးပါဒီအရှိပဲရွာကိုစောမခံဘူးလို့ဂတိပေးဆိုတော့မှန်မှန်ပေးပါမယ်ဘုရားနောက်ဖက်ရွာမှာပဲစောခံစားမယ်အဲ့လိုဂတိတီးပြီးတော့နေလာခဲ့တာ3နှစ်3မို့စာသင်အခုဓမ္မစရိယတန်းအောင်ပြီးတော့ရွာပြန်ဖို့ဆရာတော်ကိုဥချရှောက်ပြီးတော့အေးမောင်ပစင်းဖြောက်ဖြောက်သွားလို့ဆရာတော်ကြီးကမပြောဘူးလားပြောပါရဲ့ဗျာကလေးတွေကခက်တယ်ဗျာမလုံနဲ့ဆိုရင်လုံချင်တယ်နော်ဖြောက်ဖြောက်သွားဆိုရင်ကောက်ကောက်သွားကျင်တယ်နော်အဲ့ဒါလူငယ်စိတ်နော်ဦးဇင်းဟိုအကျေပြောဖို့ရှိတယ်ဒါပေမဲ့အချိန်ကတော်တော်နည်းသွားပြီမို့အဲ့တော့ဖြောက်ဖြောက်သွားလို့ပြောတာမှာတတိပေးတယ်လို့ဖြစ်ပြီးတော့ငါဒီเจ้าမှနေတာရှစ်ဘက်ရွာဆုံးခံမစားနဲ့တဲ့ဆုံးခံစားတာပဲဘယ်သူအိမ်ခိုးစားတယ်မှလို့ခံစားမယ်ဒီနေ့ဆုံးခံစားပြီးမကိုပြန်မယ်ဟောမလုံနဲ့ဆိုလှုပ်တော့မယ်အဲ့ဒါနဲ့သင်္ကန်းလေးကိုယုံပြီးတော့လေရှစ်ဘက်ရွာကိုဂတိဖြစ်ပြီးတော့သွားတာအဲ့တော့ဒကမာလေးတယောက်ကလည်းပဲဒီနေ့မှလေမုံမုံမြက်မြက်မွေးနေ့ဆိုပြီးတော့လေဝမ်းဆက်လေးကိုဝေါ့အဝါယံဝမ်းဆက်လေးကိုဝေါ့လိမ့်ချဲပြီးတော့တတ်တရရဝတ်စားပြီးတော့ဆွမ်းနေဆွမ်းဟင်းနေချက်ပြီးတော့အိမ်ရှိမှဆွမ်းလက်ကောင်းတဲ့မွေးနေ့ဆွမ်းကိုတော်လေးကကြွလာနော်အဲ့တော့ဒကမာလေးကလည်းတောက်တောက်ပြောင်ပြောင်လေးဆိုတော့ကိုတော်လေးကလည်းကြီးဖြစ်တယ်ဒကမာကိုတော်လေးကလည်းကရုံးလေးကလည်းရွာပြန်มาဆိုတော့ပြောင်းအောင်ရိတ်တပိတ်ကိုစီလူထားတော့ဝင့်နေတာပဲအဲ့ဒါနဲ့တောက်တောက်ပြောင်ပြောင်လေးတွေးကြတော့သူတို့သတိလော့ပြီးတော့ကြီးဖြစ်သွားတယ်တဲ့ပြောမယ်အကြည့်ချင်းဆုံရင်ဘယ်မှာခုံလဲအရင်မှာခုံတယ်နော်သူတို့နှစ်ယောက်ဆိုင်ပြီးတော့ကြီးဖြစ်သွားတယ်အမှန်တော့အီးမေးလ်ပို့နေကြတာပေါ့သူတို့ချင်းချင်းသိသွားပြီနော်တယောက်ကိုတယောက်စိတ်ချင်းစစ်ပြီးစကားပြောလိုက်တယ်တယောက်ကိုတယောက်မေတ္တာရှိတယ်တန်ရုံးစင်ရှိတယ်ချစ်ပါတယ်ကြိုက်ပါတယ်ပြောပြီးသွားပြီအတိမတ်ပြုပြီးပြီနော်ဒကမာလေးလည်းတပိတ်တဲကိုဇွန်တန်လန်ကြီးနဲ့ကိုတော်လေးလည်းတပိတ်ဘုံကြီးကိုင်းမင်းသက်နေကြည်နေကြတဲ့တရားနောက်တော့ကိုတော်လေးကတတိလေးရလာမှချောင်းလေးဆိုင်ဆိုပြီးမှတပိတ်ကလေးကိုအုပ်တော့ဒကမာလေးကလည်းဇွန်ကိုဆွဲနှုတ်တယ်ဂလုံးဆိုပြီးတော့အခုမှသတိပြန်ဝင်လာတယ်သတိပြန်ဝင်လာမှအီးမေးလ်တွေကိုရပြီးတော့ကိုချိန်လေးကိုပြန်တတ်ကြတယ်သူတို့
ပြန်သားပြီးတော့ကိုတော်လေးကလည်းမလန်းကျင်နဲ့ရှေ့ကိုသွားတယ်တက္ကမလေးကလည်းကြောပြင်ကိုမျက်စိတဆုံကြည့်မျက်စိအောက်ကပျောက်သွားတဲ့အခါမှာမျက်စိအောက်ကပျောက်သွားပြီမဲ့ရင်ထဲကပျောက်ရဲ့လားပျောက်ဘူးအဲ့ဒါနဲ့တော့ဝေးလေးဆွေးလေးဖြစ်မလာဘူးလားဖြစ်ပါပါဗျာဩနော်အနုတ္တယတရားဆက်နဲ့သမုဒိယများချစ်ကြောင့်ပြုသမျှအမားဖြစ်တယ်ဆိုပဲသမုဒိယနဲ့ဆိုရင်ပြုသမျှအမားပဲတယ်နော်အခုကြည်စမ်းအနုတ္တယတရားဆက်နဲ့သမုဒိယများချစ်ကြောင့်တဲ့ဘိုက်ထဲမှာရင်ကိုစိုက်သွားပြီနော်နော်ပြုံးသူရင်ကိုစိုက်စီတာတဲ့ဒီများကလေအခြားလားအချက်များပဲလားပြုံးသူရင်ကိုစိုက်စီတာဆိုပြီးလှော့လိုက်တဲ့များနော်ဒါကြောင့်မို့လမ်းသွားရင်တက္ကမလေးတွေပြုံးမလုံးနဲ့နော်များမှန်သွားမယ်မဆိုလို့ပါအဲ့ဒါနဲ့သမုဒိယအနုတ္တယတရားဆက်နဲ့သမုဒိယများချက်ကြောင့်ပြုသမျှအမားဖြစ်တယ်ဆိုတာနော်သူတော်ကောင်းတို့ကျင်နာသမျှအလင်္ကာမလသမှုရင်နာရအောင်မယ်ဆိုတာအောင်မယ်တော်ဖုန်ကြီးမသေးဘူးနော်ကျုပ်စာအုပ်တွေဖတ်ထားတာဗျာနော်တွေ့တာအဝေးဖဲခွာပြီးလို့ကိုယ်ရမှာဆိုးရမယ်ဆိုတာအောင်ပါသူတို့ပြောတာနော်အဲ့ဒါနဲ့သူတော်ကောင်းတို့သမုဒိယရေဆိုင်ဝဲမှာပြုသမျှခွေရိုင်လဲလို့လူဘဝအခြေမခိုင်မြဲဘူးဆိုတာတိမ်ထားလို့မရနိုင်ဘူးနော်ကဲသူများမှန်သွားပြီဆိုတော့မျက်စိအောက်ကပြောက်တော့လေအိမ်ထဲကိုဇောက်ဝင်လာပြီးတော့ဆုံးအုပ်ကြီးကိုပကန်းစင်ပေါ်ပြက်တင်တာဂလွမ်းပြက်တင်ပြီးအိမ်ကန်းထဲဇောက်ဝင်ပြီးတော့ကတင်ပေါ်ကိုဘိုင်းကနေပြက်အိတ်ချလိုက်တာများမှန်သွားပြီကိုနော်အစိတ်ပါတယ်နော်အစိတ်ပါတယ်များမှန်လဲသွားပြီတရားနော်အဲ့ဒါနဲ့အမေကအိမ်ပေါ်ကိုတက်လာတယ်သူသမီးဘယ်လိုဖြစ်လဲပေါ့လာကြည့်တဲ့အခါကျတော့သမီးညီဘယ်လိုဖြစ်တာလဲမေးတယ်အဲ့တော့သမီးကပြောတယ်အမေရဲ့နားနဲ့မနာဖွားနဲ့မနာပါဘယ်ဘဝရည်စဲကြောက်ရဲ့သမီးမပြောတတ်ပါဘူးနော်ဒီကိုယ်တော်လေးပေါ်မှာမြင်ချင်းသမီးတန်ရောစင်ဖြစ်ပြီးအမေလို့ပြောတယ်နော်အမေလှုပ်တဲ့လူကလည်းသူ့သမီးစိတ်ကိုသိတယ်သမီးကတက်ဆိုရင်နဲ့မဖြစ်ဘူးဆိုဖယုံမသိတဲ့သမီးမို့ဒုက္ခပဲဆိုပြီးတော့တပည့်ကလေးတင်ပြီးကိုတော်လေးစီကိုလိုက်တယ်အကျိုးကြောင့်ပြောတယ်ပြောတော့ကိုတော်လေးကလည်းတက္ကမကြီးကျုပ်လည်းပဲမှားမိတယ်နော်ချစ်မိတာမှန်ပါတယ်တဲ့ဒါပေမဲ့ဘုံဘုံမှာတန်ရောစင်ဖြစ်လို့မဖြစ်တဲ့ရွာမှာပြန်ပြီးတော့သာသနာပြုရမယ်ကိုပေါ့ဒါကြောင့်တက္ကမကြီးတက်တော်တဲ့အမျိုးသားနဲ့အိမ်တော်ချပေးပါလို့ပြောပြီးကိုတော်လေးခရီးဆက်တဲ့အခါကျတော့အကျိုးအကြောင်းပြန်ပြောတယ်သမီးညီကိုတော့ပြောလို့မဖြစ်ဘူးအဲ့ဒီတော့သမီးရဲ့ဒိုးရက်ွက်ထဲမှာကိုလူကြောလေးတွေအများကြီးပါသမီးရဲ့သမီးကြိုက်တဲ့ကောင်လေးကိုလက်ညှိုးထိုးသမီးအမေခေါင်းခောက်ပေးစားမှာပေါ့လို့ပြောတယ်ကြည်နော်ဥပါဒံတရားဘယ်လောက်ကြောက်เสียကောင်းလဲအမေရဲ့တဲ့ तू ကလွဲရင်ဖွဲနဲ့စကွဲပါပဲတဲ့နဲလားဆွဲလားကြည်နော်အပြင်မှာဆွဲတာလားရင်မှာဆွဲတာလားဒီသမုဒိယဆိုတဲ့မိကအပြင်မှာလောင်တာလားရင်မှာလောင်တာဒါဆိုရင်အခုစိတ်ဓာနုပဒနာသင်တန်းတက်ထားတဲ့ဥစဉ်တို့ပြိဿတ်တွေဆိုရင်လေကဲပြောကြည့်ပါချစ်စိတ်ပေါ်လေကိုရင်တဲ့အမြဲပြန်ရှာကြည့်ရှိမနေတာတိတော်ခါဒီလိုနဲ့သာလွန်မြောက်သည်ဒါဖြင့်ချစ်စိတ်လွမ်းစိတ်ဆွေးစိတ်တွေကလွန်မြောက်တယ်နော်အခုသူ့မှာဒီလိုစိတ်ကိုသိနိုင်တဲ့ဉာဏ်မရှိလို့လားမရှိတော့ကြည့်သူထာဝရခွဲရပြီဆိုတဲ့အတိကြောင့်သူ့ရင်မှာမိတောက်ကြီးတွေမိလျံကြီးတွေတဆတဲ့တဘူတိုးပြီးတော့မလောင်ဘူးလားလောင်တယ်သမီးရဲ့ဖြေပါသမီးရဲ့လို့အမေကပြောပါတယ်အမေသမီးမဖြေနိုင်ဘူးတဲ့နော်မဖြေနိုင်ပဲခွေရင်လဲပြီးတော့အိယာတဲမှာလေဘယ်သူမြင်ဘယ်သူသိမှလဲသူရှိတယ်ကိုရင်ထဲအမြဲညီတွေသူ့ရင်ထဲမှာသူရှိတယ်လို့ပြောတယ်နော်ယောဂီကိုရင်ထဲကိုသူရှိနေတာလားအတွေးစိတ်ပေါ်တာလားရှိတကယ်ရှိနေတာလားရှိတယ်လို့ထင်နေတာလားကိုအတွေးကကိုနှိမ့်စစ်တာကိုယောဂီသိရမယ်နော်ကဲဒီလိုဆိုပြန်ပြောကြည့်ပါလွမ်းစိတ်ပေါ်လေဆွေးစိတ်ပေါ်လေ
ကိုရင်တဲ့အမြဲရင်ဆိုင်ကြည်ရှိမနေတာတိတော်ခါဒီလိုနဲ့သာလောမြောက်သည်ကိုစန္ဒကိဏီဇတ်တော်ကိုကြည့်ရင်အမလီအလွမ်းအဆွေဖို့ဘဝဟာပန်းလေးလိုလဲမလားဘာလားမောင်တော်ဖေယဟောနော်အနေကြရထားတဲ့စေတနာအချက်သမားကိုမဖြေသာရတဲ့ပွားဖို့ဝေဒနာအသက်များနဲ့ຫນွေကဘာအဖြစ်ထားခဲ့တာလားမောင်တော်ဖေယအောက်မလေးသေးသေးကိုပူတာပဲနော်ကဲယောဂီတို့ကြည်ကိုစိတ်ကိုသိရင်အလွမ်းအဆွေပူတွေကရင်ထဲကိုယူထားလို့ရသေးလားတိမ့်ထားလို့ရလားကိုကဒလိလောက်တတ်ပြီနော်ဖိုင်ကိုသိမ့်လိုက်ပေါ်ပြီးစိတ်ရဲ့ရှိလားရှိပါဗျာမနှက်ဖြန်စိတ်ရှိနေပြီလားအခုရင်ထဲမှာလွမ်းနေတဲ့စိတ်ကိုအခုကြည့်ရှိနေသလားရှိမနေတဲ့စိတ်ကဆင်းရဲမလားအခုသူစိတ်မှန်းမသိတော့ငါချစ်တယ်ငါလွမ်းတယ်ငါဆွေးတယ်ဆိုတော့သူ့ရင်မှာမလောင်ဘူးလားဘယ်သူမြင်ဘယ်သူသိမှလဲသူရှိတယ်ကိုရင်ထက်အမြဲညှိတွေအရေးကလေးလိုအစင်6သူရဲ့စိတ်အတွေးကိုတမင်းနောက်တာလားသခင်ရောက်ပါလို့တဝဲလဲလဲတွေးလေမပြေလေပဲနော်ထွက်သွားငါအရေးပြစ်တယ်နင်လာမနှိမ့်စင်းနဲ့လို့မောင်းထုံးပေမဲ့ထွက်ရလားစိတ်အတွေးကိုတမင်းနောက်တာလားသခင်ရောက်ပါလို့တဝဲလဲလဲငွေလာသာအရေးထိုးတော့လေຫນွေညမှာအိတ်ခိုးပြန်ပေါ်စိတ်ဆုံးဟန်တမင်းလွယ်ပြီမဲ့ရင်ထဲကအရေးငယ်စိတ်ကွယ်လို့ပြောင်းမသွားရင်ထဲကိုရောက်နေတယ်နှင်ထုတ်လို့ကောရလားမရပါဘူးဗျာဟောသူတွေးလေပေါ်လေပဲလေနော်မရပါဘူးဗျာအဲ့ဒီလိုဆိုရင်ဦးစင်းတို့ဒီစိတ်ကိုသိတဲ့သူဆိုရင်ပြန်ရှာကြည့်ဒုတိယကရင်ဆိုင်ကြည့်ရှိသေးလားရှိပါဘူးဗျာမရှိရင်အလွမ်းအစင်နှိမ့်စစ်တဲ့ဓာတ်ကိုခံเสียလိုသေးလားမလွမ်းတတ်မဆွေးတတ်တဲ့နှလုံးသားဟာကိုယ်နှလုံးသားကြောက်စိတ်ရုပ်ဆိုတာဖြစ်မသွားဘူးလားမော်ရီကြော့ရီရှိပြီနော်ခန္ဓာကြီးရောမရှိဘူးလားအေးချစ်ရင်ချစ်စိတ်ကိုပြန်ရှာမုံရင်မုံစိတ်ကိုပြန်ရှာနော်လွမ်းရင်လွမ်းစိတ်ဆွေးစိတ်ကိုပြန်ရှာဒီတန်ရာတွေရှိအောင်မလားရှိပါဘူးဗျာအေးဒုက္ခများမသိရှာတော့အရေးကလေးလိုအစင်6သူရဲ့စိတ်အတွေးကိုတမင်းနောက်တာလားသခင်ရောက်ပါလို့တဝဲလဲလဲငွေလာသာအရေးထိုးတော့လေຫນွေညမှာအိတ်ခိုးပြန်ပေါ်စိတ်ဆိုးဟန်တမင်းလွယ်ပြီမဲ့ရင်ထဲကအရေးငယ်စိတ်ကွယ်လို့ပြောင်းမသွားအစင်ဝေးပြီးပဲရင်မေးအောင်မနှိမ့်ဆက်ပါနဲ့အစင်ဝေးပြီဆိုရင်လေရှင်လာပြီးနေမစဲနဲ့သူမှမအိတ်နိုင်ဘူးမစားနိုင်ဘူးဒီနေ့6ရက်ရှိသွားပြီအိတ်လည်းမပျော်ဘူးစားလည်းမရဘူးရေတောက်လည်းပဲရေအိုးသာခံသွားတဲ့ရင်အေးရဲ့လားကြည်အဲ့ဒါနဲ့ပြတ်ပြီဆိုတော့နှလုံးခုံကမှန်အောင်မလားအဲ့တော့ရဲရဲလေးပဲကြံတဲ့သမီးရဲ့ဖြေပါဦးအမေကိုလည်းကြည်ပါဦးအမေကိုငဲ့ပါအောင်ဆိုပြီးတော့အမေကလေရင်ွယ်တဲ့ထဲပြီးတော့ဒူးပေါ်တင်ငိုတယ်နော်သမီးကိုလွတ်ပြရမယ့်အနေကိုအမေကရိပ်မိတယ်လေသားသမီးဆိုတာလေမိဘရဲ့အသေးနှလုံးမဟုတ်လားဟောသားသမီးမရှိရင်အသေးနှလုံးမရှိတယ်လို့ခံစားကြရမယ်ဆိုတာမသေးချလားဒါကြောင့်သမီးရဲ့ဖြည့်တတ်အောင်ဖြည့်ပါအောင်နှိမ့်တတ်အောင်နေပါအောင်အမေကိုခွဲမသွားပါနဲ့သမီးမရှိရင်အမေလည်းအသေးတွေကြွေကုန်လိမ့်မယ်သမီးရဲ့လို့သားအမေဖယ်ပြီးတော့ငိုရပါတယ်ဟောသိလို့လားမသိလို့လားကိုစိတ်ကိုသိအောင်ရှာရမယ်နော်အခုချစ်နေတာစိတ်မုန်းနေတာစိတ်လွမ်းနေတာစိတ်ဆွေးနေတာစိတ်အခုကြည့်အခုရှိသေးလားမရှိတဲ့စိတ်ဆင်းရဲမလားစိတ်မဆင်းရဲရင်စိတ်ချမ်းသာနေတဲ့လူကစားကောင်းတောက်ကောင်းပဲနော်အိုးအိတ်ကောင်းပျော်လိုက်တာမှအခုမအိတ်နိုင်မစားနိုင်ဘဝကိုရောက်တာဒီနေ့6ရက်နော်မနေ့ပြန်ခါဆိုရင် तू လောကကြီးကထွက်ခွာရတော့မယ်နော်အဲ့ဒါသားအမိ2ယောက်လေသမီးရဲ့ဖြေပါဆိုပေမဲ့အမေရဲ့နော်သမီးဆူတောင်းပါတယ်သူနဲ့ဒီဘဝမှာစုံခွဲမရခဲ့ရင်နောက်ဘဝမှာကြုံရပါစေလို့သမီးဆူတောင်းခဲ့ပါတယ်အမေရဲ့ဆိုပြီးတော့လေစက်ကလေးစက်ကနေလေတော့ပွဲသိမ်းသွားပြီနော်ဟောသေလောက်အောင်ဆင်းရဲလို့သေသွားတာနော်သူများလားစိတ်လားစိတ်ပါဗျာသူများကနှိမ့်ဆက်တာလားကိုယ်စိတ်ကနှိမ့်ဆက်တာလားသိပြောကြည့်ပါကိုယ်စိတ်ကိုသိအောင်ရှာသိပါမှလူအစေမသိပါလည်းရင်လူမဖြစ်ဟောအခုဘဝတောင်ပေးအသက်ပါပေးလိုက်ရတယ်နော်သူများလားကိုယ်စိတ်ကိုမသိတာလား
ခုဒီလိုစိတ်ဓာနုပဒနာသင်တန်းကိုတိုက်ရစိတ်ဓာခိုင်နိုင်ရရှိတယ်စိတ်ကိုတည်ပြီးတော့စိတ်ရဲ့မာရီကြိုးရရှိနေတယ်စိတ်ခိုင်တယ်စိတ်နိုင်တယ်ဆိုရင်ဒီလောကဓာတ်ကိုမှုเสียလိုသလားမလိုဘူးလေဒါကြောင့်မို့ယင်ထဲမှာငကူပေါ်တာကစိတ်အပူထင်တာကငါနော်ကဲဏီကုတ်ချုပ်ကြပါဆိုပြန်ပြောကြည့်ပါငကူအပူပထမခွဲလို့အသုံးအစွဲကိုနားလဲပါဘဝထဲမှာအထူးသုံးဖို့ဘူးသုံးလုံးကိုဆောင်ထားပါငကူအပူပထမခွဲလို့အသုံးအစွဲကိုနားလဲပါဘဝထဲမှာအထူးသုံးဖို့ဘူးသုံးလုံးကိုဆောင်ထားပါဘူးသုံးလုံးကဘာတွေလဲဆိုရင်ပေါ်ပြီးစိတ်မှာမရှိပါနောက်မှမပေါ်သေးပေါ်စေစိတ်မှာရှိမနေပါဉာဏ်မှာဖြစ်ပြလေဖြစ်ပြီးပြန်ရှာကြည့်ရှိသေးလားလုံးဝမရှိတာလားရှိပြီးမှမရှိတာလားရှိပြီးမှမရှိတာဖြစ်ပြီးမှပြစ်သွားတာမို့ဖြစ်ပြကဘာသစ္စာမြင်တဲ့ဉာဏ်ကဘာသစ္စာသိသွားတာကဘာသစ္စာသမုဒယသိဒုက္ခမန္တမြငြိမ်းသွားတာကဘာသစ္စာသစ္စာဆိုင်ချိန်ကြိုက်ပြီမို့ကိုင်းသာဓုခေါ်တော်ကြပါအောင်စို့